like me. Being Tima oilly. Being Bandu Nesalama Bureau. Control. That's let's do your view and do the card. Error be a number Matu reply to what are people copy what are people copy Dronaku shape it out in Sasa. Twinegu object here and zero, here offset review. Cologene qua with who Shuba. For okay. People only. Tario youngly good head in there. Youngly good head. Okay. Being high county go, youngly young. To go follow online in my page to slam a day and 20 go not to copy tab one control P control F or tab so then over go check Niali to stop great agent stop you sign energy in or Yavi shape data do net sorry do net 2 years to go in there out shooting only you right Dali of Halum, the Dali go a little chan young chain young is span object is span PRS. Era Matadi let's send out to net to slam at day being shown chain. Nelly young engine. Chetavi Suma Hoi Nagabo Boa object what have you slam the near Maracati generation shape data Vienna rectangle shoe light after rectangle shoe light Dune go show I drop out and how the young looking now rectangle out at good in my type line David Dari Yavi 2 years 2 years Same shape it understand being try selection to
order ဖြစ်ပြီးတော့လုံးမယ် order နဲ့ဖြစ်ပြီးလုံးတဲ့အခါမှာ shape လေးရောဖြစ်ဟိုမှာရှောက်ပြောင်း order နဲ့ဖြစ်ပြီးသူနဲ့သူနဲ့လက်မှတ်တယ်အားရလို့ရပြီပြီးရင်ပန်တူပုံနေဆွဲတဲ့အခါမှာတကန်းစီဖြတ်မြင်တတ်ဖို့ရလိုပါတယ်တကန်းစီဆိုဘယ်ကန့်ဖြတ်ပြီးတော့မြင်တတ်သွားဒီ logo တွေများများဆွဲမှာတကန်းစီဖြတ်မြင်တာအခုဆိုရင်အဲ့ပုံမှာဆိုရင်ကျွန်တော်အမြောက်ကိုတီးတန်းဖြတ်ပြီးတော့မျက်စိနဲ့မြင်ပြီးတော့လုပ်တယ်ဘေးကတက်ဒီပုံစံဖြစ်အဲ့ပုံစံကျွန်တော်လုပ်ပြီးတော့သူ့ကိုအဖြူအောင်စတုပ်ထပ်လုပ်အဖြူအောင်စတုပ်လုပ်မယ်ဆိုတော့ object ထဲဒီဟာစတုပ်ပြင်မဲ့ကိုစတုပ်ကောမယ်ဒီလိုကျွန်တော်လုပ်လိုက်တယ်ဒီလိုလုပ်ပြီးတော့မှဒီလိုကျွန်တော်ဆောင်ရွက်ပြီးတဲ့နောက်မှာကျွန်တော်ဗာထပ်ပြီးတော့လိုချင်တယ်လဲဆိုတော့ object က expand appearance ဆိုပြီးတော့လိုက်လိုက်မယ် expand appearance ဆိုတာ field stroke နေတဲ့ရက်တရားမျိုးမရှိတော့အဲ့တော့ကျွန်တော်ဒီလိုဆက်ပြီးတော့ဆောင်ရွက်မယ်သူနဲ့ပြင်ကဒီပုံစံနဲ့ select မှာ shape data တူကောင်က expand ဖြစ်ထားရမယ် sorry သူနဲ့ select ဖြစ်ထားပြီး shape data 2နဲ့ကိုဖြတ်ချင်တဲ့အောင်ဖြတ်တော့ပြီ order ပြီးတော့အဲ့ဖြတ်ပြီးဒီဘက်လေးအတွင်းထဲမှာ stop ရှူအောင်ထည့်အတွင်းစီကို stop ရှူအောင်လိုက်ပါဒီလိုဒီကောင်လေးဝင်မယ်ဒီကောင်လေးဝင်ထားမယ်ဒီအတွင်းဒီလိုအားလုံးပေါင်းစပ်ပြီးကြည့်လိုက်တော့ကျွန်တော်တို့ပုံရတယ်ပြီးရင်နောက်ထပ် ellipse 2 shape ကိုပြီးတော့ဟုတ်ပြီကွာရွေးစားလေးမှန်ပြီးတော့ဒီမှာထွက်ဆွဲလိုက်ရှောင်းကအတူတူပဲ eyedropper 2ရေးထား control C control F ရှင်းနေအောင်တာအဲ့နှစ်ခုစလက်မှတ်ထား shape data နဲ့ order ပြီးအောင်ဖောက်သူ control C control F ပြီးတော့တွင်းကိုဖောက်ဒီနေရာမှာသူ့ရဲ့အတွင်းဆောင်ဝိုင်းကိုလည်းပြင်ရှင်းတယ်နည်းနည်းလေးထပ်ကြုံနေတယ် right click release ဆိုတာပြန်ပြီးတော့ဖောက်တာကိုပြန်ဖြီးလိုက်ရှင်းတဲ့ order ပြီးပြီးတော့ပြင်အောင်ပြင်သူတို့နှစ်ခုကို select မှတ်ပြီးတော့ shape data 2နဲ့ order ပြီးပြီးဖောက်ထည့်လိုက်သူ့ရဲ့အလဲကိုမှတ်ထားလိုက်အောင်သူ select မှတ်တယ်ပြီးတော့ triangle 2ကိုယူမယ်copy ပွားမယ်
to order ဘယ်နှခုလက်မှာ1 2 3 6ခုဆိုတော့360ကို6နဲ့စားတော့60ရတယ်60 degree copy ပြီးရင် control T ပတ်သွားဟုတ်ပြီတော့ပြီးဝါတော့ပေါ်တာ rotate to နဲ့ order ပြီးနေတယ် copy ပြီးရင် control D control နဲ့ D နဲ့ကိုဒါပဲကာလနဲ့ခဲ့မယ်ပြီးရင်သူတို့အားလုံးကိုပေါင်းပြလိုက်ဆက်တဲ့ဖြစ်အောင်ဆက်ပလိုက်အခုဒီမှာပြီးရင်သူ့ကိုဖြူရောင်းလေးစတုပ်ကိုဝင်မယ်